မင်္ဂလာညချမ်းပါရှင်။နေပြည်တော်မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2020ခုနှစ်နိုဝင်ဘာလ18ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်တွေကတော့နေပြည်တော်မှာ37ဒီဂရီဆက်စီယပ်88ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ32ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ37ဒီဂရီဆက်စီယပ်88ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖယ်ရရှိတဲ့ပုံအရကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်သင့်တယ်မှာတိမ်လို့ထက်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်နေငယ်ဖြစ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ပဲခူးတိုင်းဒေသကြီး၊ရခိုင်တိုင်းဒေသကြီး၊အင်းအောင်ရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမုတ်တင်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမုတ်တင်တောင်များရွေးလျားနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မုတ်တီချုံခြင်း၊မိုးကြိုပစ်ခြင်း၊လျှက်စီးလက်ခြင်းနဲ့မိုးတီကျွေခြင်းစားတဲ့မိုးလူဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ချိုတင်တတိပြုနိုင်မရဲ့အကြံပြုပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့မြန်မာစံတော်ချိန်စက်ကွန်30နာရီချိန်တိုက်ထွက်ခြင်းများအရာတော်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုက်ပွဲမုန်တိုင်းမန်ဟာအနောက်ဘက်သို့ရွေ့လျားနိုင်ပြီး19ရက်17လ2024ရက်နေ့ညပိုင်းမှာဟိုင်နန်ကျွန်းအနီးသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်သင့်တယ်မှာတိမ်ထုထနေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာလိုင်းရင်တင့်တင့်ရှိပါမယ်။လိုင်းမြန်မာမြန်မာကန်ယူတဲ့တစ်လျှောက်နဲ့ကန်လုံပင်လေပင်တို့မှာ၄ပင်မှာ9ပေးကန်းရှိနိုင်ပါတယ်။မနှက်ပြန်မွန်းတဲ့ချိန်ထိခမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်း၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့နေပြည်တော်မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီးနဲ့အင်အာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြောင်မိုးရွာပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့နေတော်ပိုင်းမြန်မာပြန်အတွက်မွန်လဝသအခြေအနေခံမှန်းချက်မှာတိမ်တင်တင်ဖြစ်ထွန်းပြီးနေရာကွက်ကြားမွေးနေငယ်ရောင်းနိုင်ပါတယ်။အနေအဆုံမှုချိန်မှာ20ဒီဂရီဆက်စီယပ်68ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံမှုချိန်မှာ32ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်ပိုင်းမြန်မာပြန်အတွက်မွန်လဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးရွာပါမယ်။အနေအဆုံမှုချိန်မှာ22ဒီဂရီဆက်စီယပ်82ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံမှုချိန်မှာလည်း32ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင့်တင့်ဖြစ်ထွန်းပါမယ်။အနေအဆုံမှုချိန်မှာ22ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံမှုချိန်မှာလည်း32ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းဆက်များအနေနဲ့ကတော့နေပြည်တော်ပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြောင်မှာနေရာကျကျဲမိုးရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။